မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ PPTV ဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အခုအချိန်ကစပြီး PPTV သတင်းများကိုကြီးညာပြီးတော့မှာဖြစ်ပါရဲ့ရှင်။ကျမຫນွေဦးလိပ်ပြပါ။အခုပထမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကပြည်သူလူထုကိုအရေးပေါ်မေးခွန်းပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြောင်းလိုင်းဦးဆောင်တဲ့အကျန်းဖက်စစ်အုပ်ချုပ်ရေးကိုနိုင်ငံလုံးအတိုင်းအတာနဲ့လဲနေလှေအောင်မင်းဆောင်မကြံတွန်းလှန်တိုက်ဖြတ်ကြဖို့မြန်မာပြည်သူအားလုံးကိုအမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကဒီနေ့မနက်ပိုင်းမှာပဲပြောကြားလိုက်ပါတယ်။ယာယီသမ္မတကအရေးပေါ်မိကုံးပြောကြားပြီးတပြိုင်နက်ထဲမှာပဲဒီနေ့စက်တင်ဘာ9ရက်ကစပြီးစစ်အာဏာရှင်ဆန့်ကျင်ရေးပြည်သူတို့ရဲ့ခုခံတွန်းလှန်စစ်ဟာစတင်နေပြီဖြစ်ကြောင်းနိုင်ငံတော်ကိုအရေးပေါ်အခြေအနေအဖြစ်စတင်သတ်မှတ်ကြောင်းအရေးပေါ်အခြေအနေတက်ရောက်တဲ့နေမည်ဟာပြည်အောင်စုနိုင်ငံတော်တဝန်းလုံးဖြစ်ပြီးအချိန်ကာလဟာလည်းပြည်သူအုပ်ချုပ်ရေးအာဏာပြန်လည်ထူထောင်နိုင်တဲ့အချိန်ထိဖြစ်ကြောင်းနဲ့ရက်အကန့်အသတ်မရှိရုံးပိတ်ရဲ့ကြီးညာကြောင်းတို့ကိုအမျိုးသားညီညွတ်ရေးအစိုးရတဆက်ထဲထုတ်ပြန်လိုက်တာကိုတွေ့ရပါတယ်ပြည်သူ့ကာကွယ်ရေးတပ်တွေဟာမိမိတို့ဒေသအတွင်းရှိစစ်အာဏာရှင်နဲ့သူတို့ရဲ့တောက်တိုင်အဖွဲ့အစည်းတွေကိုပိတ်မှတ်ထားထိန်းချုပ်ကြဖို့စစ်ကောင်စီခန့်အဆင့်ဆင့်သောအုပ်ချုပ်ရေးမှူးများအားလုံးအလုတ်ကနေချက်ချင်းစွန့်ခွာကြဖို့ NUG ယာယီသမ္မတကတိုက်တွန်းခဲ့ပါတယ်။ PDF တွေအနေနဲ့ပြည်သူတို့ရဲ့အသက်အိုးအိမ်ကိုသတိထားကာကွယ်စောင့်ရှောက်ဖို့အထက်ကညွန်ကြားချက်တွေကိုတိတိကျကျလိုက်နာဖို့ပြည်သူ့ကာကွယ်ရေးတပ်မတော်ကထုတ်ပြန်ထားတဲ့စစ်ပတ်ဆိုင်ရာစီမင်းစည်းကမ်းတွေကိုတသွေးမသိမ်းလိုက်နာကြဖို့ယာယီသမ္မတကညွှန်ကြားထားပါသေးတယ်ပြည်သူတွေအနေနဲ့ဒီနေ့ကစလို့မလိုအပ်ဘဲခီးသွားလာခြင်းမပြုကြဘဲတဦးချင်းရဲ့လုံခြုံရေးကိုအထူးဂရုစိုက်ကြဖို့လိုအပ်တဲ့ရိတ်ခါစေဝါစတာတွေကိုစုဆောင်းထားဖို့လဲဆက်ပြောပါတယ်တိုင်းရင်းသားလက်နက်ကိုင်တော်လန်ကြီးအဖွဲ့အားလုံးကလည်းမင်းအောင်လိုင်းနဲ့အချမ်းဖက်စစ်အုပ်စုကိုနှီးမျိုးစုံနဲ့ချက်ချင်းတိုက်ခိုက်ကြပြီးမိမိတို့ရဲ့နေမြေတွေကိုအပြည့်အဝထိန်းချုပ်ထားဖို့ယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းပါတယ်။ဒါအပြင်ပြည်သူတော်လှန်ရေးစတင်ပြီဖြစ်တာကြောင့်မင်းအောင်လိုင်းရဲ့လိန်လေလှည့်ဖြားဖိနှိပ်မှုအောက်မှာတာဝန်ထမ်းဆောင်နေကြတဲ့သမ္မတသားတွေပြည်သူရဲတွေဝန်ထမ်းတွေအနေနဲ့ပြည်သူကာကွယ်ရေးတပ် PDF တွေနဲ့ချက်ချင်းဆက်သွဲပူးပေါင်းကြဖို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်ရေးဝန်ကြီးဌာနများကိုအမြန်ဆုံးသတင်းပို့ကြဖို့လည်းပါဝင်ပါတယ်။ဒီနေ့ကစပြီးစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအားလုံးရုံးတက်ခြင်းမပြုကြဘူးလေသတိပေးတာမြေချောင်းပြောပါရယ်နိုင်ငံတော်ရဲ့ပဂတိအခြေအနေလိုအပ်ချက်အရာလှုပ်ဆောင်တာဖြစ်လို့အင်းကြီးချင်းနိုင်ငံတွေအာဆီယံနိုင်ငံတွေကုလသမဂ္ဂနဲ့ကမ္ဘာနိုင်ငံအသီးသီးကနားလည်ပေးကြလိမ့်မယ်လို့လည်းယုံကြည်ကြောင်းယာယီသမ္မတဒူဝါလက်ရှိလာကပြောပါရယ်အာနာသိန်းအကြံဖက်မင်းအောင်လှိုင်းနဲ့အာနာရှင်စနစ်ကိုမြန်မာနိုင်ငံကနေအပြေးတိုင်ဖြုတ်ချကတင်ငင်အေဂျင်ပြီးတိုင်းရင်းသားပြည်သူများအားလုံးစောင့်မျှော်ခဲ့တဲ့ဒန်းတူအခွင့်အရေးကိုအပြည့်အဝအာမခံတဲ့ Federal Democracy စနစ်ကိုထူထောင်ကပြည်အောင်စုမြန်မာနိုင်ငံဟာလည်းကမ္ဘာအလယ်မှာတဖန်ဂုံတိုက်ခါထွန်းတောက်လာမှာဖြစ်တယ်လို့ပြောကြားခဲ့ကြောင်းသတင်းရရှိပါတယ်ရှင်ဆက်လက်ပြီးအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကတော်လှန်ရေးစစ်သည်တွေအားလုံးစစ်မြေပြင်မှာလိုက်နာရမယ့်စီကံချက်တွေကိုထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်တော်လှန်ရေးစစ်သည်တွေအားလုံးစစ်မြေပြင်မှာလိုက်နာရမယ့်စီကံချက်တွေကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာ9ရက်မှာထုတ်ပြန်ခဲ့ပါတယ်အဲ့ဒီစီကံချက်တွေထဲမှာတုံ့ပန်းတွေကိုညှဉ်းပန်းတပ်ဖြတ်ခြင်းမပြုဖို့ဆိုတာအပါအဝင်ပြည်သူ့ကာကွယ်ရေးတမတော်ပြည်သူ့ကာကွယ်ရေးအဖွဲ့ရင်းနဲ့အထူးတပ်ဖွဲ့တွေအားလုံးတိကျစွာလိုက်နာကြရမယ့်စီကံချက်တွေကိုဖော်ပြထားပါတယ်တော်လှန်ရေးစစ်သည်တွေဟာအထက်အမြင့်ကိုနာခံဖို့မိမိတပ်ဖွဲ့အပေါ်သစ္စာရှိဖို့မိမိလက်နက်ကိုမိမိအသက်ကဲသို့တန်ဖိုးထားဖို့ဆိုတဲ့အချက်တွေစီကံချက်မှာပါဝင်ပါတယ်။ဒါအပြင်အရေးပေါ်လိုအပ်ချက်အရာအယတားပြည်သူပိုင်ပစ္စည်းတွေကိုအသုံးပြုရမယ်ဆိုရင်တန်ရာတန်ဖိုးပေးဖို့တုံ့ပန်းတွေကိုညှဉ်ပန်းတာတက်ဖြတ်တာမပြုဖို့တက်လျော်သောနေရာမှာထိမ့်သိမ်းထားဖို့အချက်တွေကိုလည်းတိကျစွာလိုက်နာရမယ်လို့ဆိုပါတယ်။မိမိရဲမေများအပေါ်မှာဖြစ်စေအရက်သူအမျိုးသမီးတွေအပေါ်မှာဖြစ်စေလိမ်မိုင်းဆိုင်ရာထိပါနောက်ဆက်တာမပြုရဟုလည်းစီကံသတ်မှတ်ထားပါတယ်။ရန်သူထံကတင်စီရမိတဲ့ငွေလက်နက်ပစ္စည်းတွေကိုဆိုင်ရာတမှုထံစီးရင်တဲ့တကွာအနံ့ရမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူတော်လှန်ရေးစစ်သည်အားလုံးဟာထုတ်ပြန်ထားတဲ့စီမင်းစီကံတွေကိုအစဉ်လိုက်နာစီရေးအတွက်ဆိုင်ရာတမှုများကနှိုးစော်ကြက်မှတ်ရမယ်လို့လည်းကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။
ကာဝေးရေးဝန်ကြီးဌာနအနေနဲ့အခုလိုစည်းကမ်းချက်တွေကိုအရင်ကလဲထုတ်ပြန်ထားတာရှိခဲ့ပြီးတော့ဒီကနေ့မှယာယီသမရဒူဝါလက်ရှိလာကစစ်အာဏာရှင်ဆန့်ကျင်ရေးပြည်သူလူထုရဲ့ခုခံတွန်းလှန်စစ်စတင်ကြောင်းကြေညာလိုက်တဲ့အပေါ်ထပ်မံထုတ်ပြန်ခဲ့တာဖြစ်ပါတယ်ရခိုင်ကပြည်သူ့ကာကွယ်ရေးတမတော်ရဲ့စစ်ဘက်ဆိုင်ရာကျင့်ဝတ်တွေကိုထုတ်ပြန်ခဲ့ရမှာစစ်ရေးရည်မှန်းချက်များဖြစ်တာတိုက်ပွဲပေါ်ဆောင်ဖို့အရက်သားပြည်သူတွေကိုကာကွယ်ဆောင်ရှောက်ဖို့ဘာသာရေးအဆောက်အအုံတွေနဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုလေးစားတန်ဖိုးထားဖို့လက်နက်ကိုင်ပရိပခာဆိုင်ရာဥပဒေတွေကိုဖောက်ဖျက်ကျူးလွန်တာမလုပ်ဖို့အချက်တွေဖော်ပြထားပါတယ်။ဒါအပြင်ခေါင်းဆောင်တွေဟာဆက်နမူနာပြကောင်းဆောင်မှုကိုပြသပြီးလက်အောက်ငယ်သားတွေအပေါ်ကြောသားရင်သားမခွဲခြားပဲတရားမျှတစွာကုကဲအုပ်ချုပ်ဖို့လူမျိုးဘာသာကြမှလိင်စိတ်ခံယူချက်ကွဲပြားမှုအပေါ်မူတည်ပြီးတော့ခွဲခြားဆက်ဆံခြင်းမပြုဖို့မူရစ်စည်းဝါးမတုံ့ဆွဲဖို့လူမှုရေးရှုပ်ထွေးခြင်းမပြုဖို့စတဲ့အချက်တွေကိုလည်းစစ်တီတော်ကြီးဝင်စီမင်းမှာဖော်ပြထားပါတယ်စစ်ရေးဆိုင်ရာပြစ်မှတ်သတ်မှတ်ချက်ကိုလည်းထုတ်ပြန်ခဲ့တာမှာစစ်အာဏာရှင်စနစ်ရဲ့ရန်တရားတွေကိုသာချိန်မုံရမှာဖြစ်ကြောင်းနဲ့အရက်သားပြည်သူတွေကိုချိန်ချောက်တာပြစ်မှတ်ထားတိုက်ခိုက်တာမပြုလုပ်ဖို့ထုတ်ပြန်ထားပါတယ်။စာတင်ကြောင်းဆေးယုံဘာသာရေးအဆောက်အအုံယဉ်ကျေးမှုဆိုင်ရာအထင်အမှတ်နေရာတွေနဲ့အရက်သားပြည်သူတွေစုဝေးသွားလာလှုပ်ရှားတဲ့နေရာတွေကိုပြစ်မှတ်ထားတိုက်ခိုက်ခြင်းမပြုရန်လည်းစစ်ဘက်ဆိုင်ရာကျင့်ဝတ်မှာဖော်ပြထားပါတယ်။ဒါအပြင်လူနာတင်ရင်တွေကျန်းမာရေးဆောက်ရှောက်ကုသမှုပေးသူတွေလူမှုကယ်ဆယ်ရေးအသင်းအဖွဲ့တွေကိုပြစ်မှတ်ထားတိုက်ခိုက်ခြင်းမပြုဖို့လဲတားမြစ်ထားပါတယ်။လက်နက်ချအညံ့ခံတဲ့သူတွေနဲ့စစ်တုံးပန်းတွေနဲ့ပတ်သက်ပြီးနှိပ်စက်တပ်ဖြတ်တာမလုပ်ဖို့နဲ့အဲ့ဒီလူတွေကို Geneva Convention ပါပြဋ္ဌာန်းချက်တွေအရလူကုန်တိုက်ခါနဲ့အညီဆက်ဆံဖို့ထုတ်ပြန်ထားပါတယ်။မိသားစုတွေထံအသက်နိုင်ဆုံးအသီးပေးအကြောင်းကြားတာကျန်းမာရေးဆောက်ရှောက်မှုပေးတာချုပ်နှောင်ထားဖို့လိုအပ်ရင်အမျိုးသားနဲ့အမျိုးသမီးတီးတန့်ခွဲခြားချုပ်နှောင်ထားရမယ်လို့ဖော်ပြထားပါတယ်။အရက်သားပြည်သူတွေကိုဆက်ဆံရမှာလဲရိုသေစွာဆက်ဆံဖို့စီကံသမတ်ထားပြီးမောက်မာရိုင်းဆိုင်တာစော်ကားတာအနိုင်ကျင့်နှိပ်စက်တာမူရည်ရမ်းကားတာမလုပ်ဖို့တားမြစ်ထားပါတယ်။အရက်သားတွေကိုတစကံဒါမှမဟုတ်လူသားတိုင်းအဖြစ်အတုံးမပြုရဘူးလို့တားမြစ်ထားတယ်လို့ကလေးငယ်တွေမတန်ဆန်းသူတွေအမျိုးသမီးတွေတက်ကြီးရွယ်အိုတွေစတဲ့ထိရှလွယ်အုပ်စုတွေကိုအထူးကာကွယ်ဆောင်ရှောက်ပြီးလိုအပ်တဲ့အကူအညီတွေပေးရမယ်လို့လည်းလိုက်နာရမယ့်ကျင့်ဝတ်များမှာဖော်ပြထားပါတယ်။အမျိုးသမီးတွေနဲ့ကလေးငယ်တွေအပေါ်လိုက်နာရမယ့်ကျင့်ဝတ်ကိုလည်းထုတ်ပြန်ထားရမှာ။အမျိုးသမီးတွေကာယင်တွေပျက်စီးစေခြင်း၊အချက်ခွဲခြင်း၊ရုံညံ့စေခြင်း၊လက်ပိုင်းဆိုင်ရာခေါင်းပုံဖြတ်အမျက်ထုတ်ခြင်း၊အကြမ်းဖက်ခြင်းမပြုလုပ်ရန်တားမြစ်ထားပြီးအရွယ်မရောက်သေးတဲ့ကလေးတွေကိုလက်ပိုင်းဆိုင်ရာထိတွေ့ဆက်ဆံတာအကြမ်းဖက်တာမလုပ်ရဘူးလို့စီကံသတ်မှတ်ထားပါတယ်။ခုနောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပုံမှန်အစည်းအဝေး22မြင်းဆောင်2021ကိုကျင်းပပြုလုပ်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးကြပါမယ်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ပုံမှန်အစည်းအဝေး22မြင်းဆောင်2021ကိုယနေ့စက်တင်ဘာလ9ရက်နေ့နနက်10နာရီတွင်ကျင်းပခဲ့ရာယာယီသမရဒူဝါလက်ရှိလာပြည်အောင်စုဝင်ကြီးချုပ်နဲ့ပြည်အောင်စုဝင်ကြီးများဒုဝင်ကြီးများတက်ရောက်ခဲ့ကြပါရယ်။အစည်းအဝေးမှာယာယီသမရကအမှာစကားပြောကြရာပြည်သူလူထုမျှော်လင့်တောင်းတနေတဲ့စတင်လှုပ်ဆောင်ရမည့်အလုပ်တစ်ခုကိုယနေ့လှုပ်ဆောင်လိုက်ပြီဖြစ်ကြောင်းအစိုးရအဖွဲ့ဝင်ဝင်ကြီးတွေအနေနဲ့လိုအပ်ရင်ကြားဖြတ်အစည်းအဝေးတွေပြုလုပ်ပြီးတာဝန်မလစ်ဟင်းရအောင်ဆောင်ရွက်ရမှာဖြစ်ကြောင်းပြည်သူတွေရဲ့လိုအပ်ချက်တွေကိုကဏ္ဍအလိုက်အတတ်နိုင်ဆုံးဖြည့်ဆည်းဆောင်ရွက်သွားကြရန်လိုအပ်ကြောင်းတို့ကိုပြောကြားခဲ့ပြီးပြည်အောင်စုဝင်ကြီးချုပ်ကပြည်သူတွေရဲ့ညီညီညာညာရင်ဆိုင်နိုင်မှုစွမ်းအားနဲ့အတူတညီလက်ညီစစ်ကောင်းစီကိုအမြင့်ဖြတ်ချီးမွမ်းရမယ့်အချိန်ရောက်လာပြီဖြစ်ကြောင်းဒီကာလဟာတိုးရင်လဲတိုးနိုင်ကြောင်းရှေးကောင်းလဲရှေးနိုင်ကြောင်းပြည်သူနဲ့အတူတရားတဲ့ရက်တီရင်ဆိုင်ပေးကြတဲ့မိတ်ဆွေတိုင်းရင်းသားလက်နက်ကိုင်ဖွဲ့အစည်းတွေကိုလည်းကျေးဇူးတင်ကြောင်းအခုအချိန်မှာပြည်သူဘက်ကနေမရက်တီကြဘူးဆိုရင်ပြေးစရာအမြေမရှိတော့ဘူးဆိုပြီးနားလဲလာမယ်စစ်တပ်နဲ့ရဲဝန်နှန်း CDM လုပ်ပြီးပူးပေါင်းလာနိုင်မှုအတွက်လဲ NUG ကလမ်းဖွင့်ထားကြောင်းပြည်သူတွေဟာတော်လှန်ရေးကိုအောင်နိုင်ရမယ်စိတ်နဲ့ကဏ္ဍပေါင်းစုံကနေနှီးမျိုးစုံနဲ့တော်လှန်ခဲ့ကြရာကအခုအဆုံးသက်တိုက်ပွဲဆင်နွှဲကြရမည်အချိန်ဖြစ်ကြောင်းကျွန်တော်တို့အစိုးရအဖွဲ့အနေနဲ့ဒီလိုအရေးပေါ်ကာလမှာသမ္မတကြီးရဲ့မိန့်မှားချက်အတိုင်းတစ်ဖက်ကလည်းပြည်သူများကိုကာကွယ်ဆောင်ရှောက်ကူညီပေးနိုင်ဖို့ကြိုးစားရင်းတစ်ဖက်ကလည်းအကြမ်းဖက်စစ်တပ်ဖျက်ဆီးခဲ့သောတိုင်းပြည်ရဲ့အုပ်ချုပ်ရေးရန်ရာကို
ပြန်လည်ထူထောင်နိုင်ရေးအတွက်လည်းဝန်ကြီးဌာနအလိုက်ကြိုတင်ပြင်ဆင်ဆောင်ရွက်ကြရမည်ဖြစ်ကြောင်းတွေကိုပြောကြားခဲ့ပါတယ်။ဆက်လက်ပြီးဝန်ကြီးဌာနတွေကသက်ဆိုင်ရာကဏ္ဍအလိုက်ဆွေးနွေးတင်ပြကြရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပြည်သူ့ရင်ခွင်ခိုးလုံရေးအစီအစဉ်စီမံချက်အတွက်ရမုံငွေတရက်ထူထောင်ရန်တင်ပြဆွေးနွေးခြင်း၊ရမာယီဝန်ကြီးဌာနကCOVID-19 ကိစ္စလက်တလောစီမံချက်တွေကိုရှင်းလင်းတင်ပြခြင်းအမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနကတော်လှန်ရေးအတွက်ပူးပေါင်းဆောင်ရွက်မဲ့ကိစ္စတွေကိုတင်ပြပြီးအလုံသမားရေးရာဝန်ကြီးဌာနကစီးပွားရေးပိတ်ဆို့မှုနဲ့ပတ်သက်ပြီးသဘောထားတရက်ချမှတ်ထားရန်တင်ပြဆွေးနွေးကြပြီးအစည်းအဝေးကိုနေ့လယ်7နာရီမိနစ်30မှာရန်နာလိုက်တယ်လို့သိရရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပဋိပက္ခတွေအတွင်းပြည်သူတွေဘေးအန္တရာယ်အတွက်ကြိုတင်ပြင်ဆင်ထားရမယ့်အချက်တွေကိုထုတ်ပြန်ခဲ့ပါတယ်။ပြည်သူတွေကြိုတင်ဆောင်ရွက်သင့်တဲ့အချက်တွေကတော့အစားအစာနဲ့အာဟာရအတွက်အနည်းဆုံးနှစ်ပတ်စာပြင်ဆင်ရန်ဆန်စီစာကျက်သွန်နဲ့အချောက်အချမ်းများစီတုပ်ဘူးများခောက်ဆွဲကြောက်မုန်းကြောက်များအရေးပေါ်ဆေးဝါးများတောက်သုံးရည်ဓာတ်စားနှင့်ရေတန့်ဆေးများထိခိုက်လွယ်အုပ်စုများဖြစ်တဲ့ကလေးတငယ်ကိုဝင်ဆောင်မတန်ဆွမ်းတက်ကြီးရွယ်အိုများအတွက်ဖြည့်စွက်စာများဆေးဝါးများအင်တာနက်ဖြတ်တောက်ထားတဲ့ဒေတာများရှိပြည်သူများထံကိုအင်တာနက်ရရှိတဲ့ဒေတာများမှပြည်သူများကဖုန်းသတင်း SMS သတင်းပေးပို့ခြင်းများဆောင်ရွက်ရန်ဖုန်းဆက်သွယ်မှုမပြတ်တောက်စေရန်အတွက်ဖုန်းငွေဖြည့်သွင်းထားခြင်းအင်တာနက်ပြတ်တောက်ခဲ့ပါကငွေထက်မှန်ဖြည့်သွင်းနိုင်ရန်အတွက်ငွေဖြည့်ကတ်များကြိုတင်ဝယ်ယူထားရန် CDMA ဖုန်းကင်ဆောင်သူများဖြစ်ပါကငွေကြိုတင်ဖြည့်သွင်းထားရန်နေရောင်ဖြင့်အားသွင်းနိုင်သည့်လက်နိုင်ဓမီ LED မီးအိမ်များဘက်ထရီများစောင့်ထားရန်မီးသွေးမီးဖို့အသုံးပြုသူများအတွက်လိုအပ်သည့်လောင်စာဂတ်စ်မီးဖို့အသုံးပြုသူများအတွက်ဂတ်စ်ဘူးများကြိုတင်ဖြည့်ဆည်းထားရန်တကူစားအရေးပေါ်အိတ်ပြင်ဆင်ထားရန်ဘေးအန္တရာယ်များနှင့်ပတ်သက်သည့်သတင်းကိုမပြတ်နားဆင်ထားရန်မိမိနေထိုင်ရာနေရာတွင်ကြားရောက်နိုင်သည့်ဘေးအန္တရာယ်များကိုမိသားစုဝင်များနှင့်ကြိုတင်ဆွေးနွေးထားပြီးအရေးပေါ်အခြေအနေတွင်တဦးချင်းစီကဆောင်ရွက်မည့်လုပ်ငန်းများကိုကြိုတင်သတ်မှတ်ပေးထားရန်နေအိမ်တွင်ဘေးကင်းအလုံးစုံဆုံးနေရာကိုကြိုတင်သတ်မှတ်ထားပြီးမိသားစုဝင်များကိုအသိပေးထားရန်နေအိမ်ကိုစွန့်ခွာရမည့်အနေအထားရှိမရှိကိုသက်ဆိုင်ရာအရေးပေါ်တုံ့ပြန်ရေးအဖွဲ့များနှင့်ချိတ်ဆက်သတင်းရယူရန်အရေးပေါ်အခြေအနေများတွင်သတင်းအချက်အလက်ရယူနိုင်မည့်နည်းလမ်းများအချင်းချင်းဆက်သွယ်နိုင်မည့်နည်းလမ်းများကိုကြိုတင်ပြင်ဆင်ထားရန်လက်နက်ငယ်ဖြင့်ပြစ်ခတ်ခံရနိုင်သည့်ဒေတာများရှိအရက်သားပြည်သူများအတွက်သတိပြုရန်အချက်များလက်နက်ငယ်ပြစ်ခတ်သည့်နေရာများတွင်ကွန်ကရစ်နေအိမ်ဖြစ်ပါကနေအိမ်၏အတွင်းမိုင်းအကျဆုံးနှင့်အလုံးစုံဆုံးအခန်းတစ်ခုကိုသတ်မှတ်ထားရန်မှန်ကထားသည့်အခန်းအပြင်ဘက်နှင့်ထိဆက်နေသည့်အခန်းမျိုးကိုအသုံးမပြုရန်ဖြစ်နိုင်မှာကအဆိုပါအခန်းတွင်ဆန်အိမ်များတဲအိမ်များဘီးလက်မြေအိမ်များစသည်တို့ကိုအသုံးပြု၍ပုံအောင်စရာနေရာဖန်တီးထားရန်ပြစ်ခတ်တံများအဆက်မပြတ်ကြားရပါကခိုင်ခန့်သည့်ကုတင်ဇပွဲများအောက်တွင်အကာအကွယ်ယူ၍ပုံအောင်ရန်ပြစ်ခတ်တံများရပ်တန့်သွားသည့်အထိငြိမ်သက်စွာပုံအောင်ခိုလုံရန်နှင့်မဖြစ်မနေနေရာရွှေ့ပြောင်းရန်လိုအပ်ပါကကြွားသွား၍နေရရွှေ့ရန်ကိုခန္ဓာနှင့်ခေါင်းပေါ်သို့ပြုတ်ကျနိုင်သည့်အရာများကိုသတိပြု၍ရွှေ့ပြောင်းရန်ပြစ်ခတ်တံကြား၍အိမ်ပြင်ထွက်ကြည့်ခြင်းပတ်ဝန်းကျင်ကိုစူးစမ်းခြင်းမျိုးမပြုလုပ်ဘဲအိမ်ထဲ၌သာပုံအောင်နေထိုင်ရန်မိမိနေအိမ်သည်လုံခြုံမှုမရှိပါကအနည်းဆုံးရှိခိုင်ခန့်သည့်အဆောက်အုံသို့သတိဝိရိယရှိစွာအမြန်ဆုံးပြောင်းရွှေ့ရန်နေအိမ်ကိုစွန့်ခွာရမည်ဆိုပါကဆောင်ရွက်ရမည့်အချက်များကိုလိုက်နာရန်မိမိနေအိမ်သည်အဝင်အထွက်လမ်းမကျော်တွင်တည်ရှိပါကလုံခြုံရေးကိုပုံမွေ၍ဂရုစိုက်ပြင်ဆင်ရန်နေအိမ်ကိုစွန့်ခွာရမည်ဆိုပါကဆောင်ရွက်သင့်သည့်အချက်များနေအိမ်ရှိမိခလုံများကိုပိတ်ထားရန်နှင့်မိန်းခလုံများကိုချရန်အချိန်ရပါကရေတိုင်ကြီးများရေစီများကိုရေဖြည့်ထားခဲ့ရန်တံမိုးကြီးပစ္စည်းများရှိပါကနေအိမ်တကားတော့များကိုပိတ်ထားခဲ့ရန်အကြမ်းဖက်စစ်ကောင်စီဘက်မှနေအိမ်တကားများကိုဖျက်ဆီးထားခဲ့သည့်နမူနာများရှိသည့်အတွက်
အခြားအဖို့တန်ပစ္စည်းများမကြံရှိပါကတကားများကိုစေပိတ်ထားခဲ့ရန်နေအိမ်တွင်အခြားအရေးကြီးပစ္စည်းများနှင့်စားနပ်ရိက္ခာများကြံရှိနေပါကဆင့်အိုပလတ်စတစ်ဘုံစသည်တို့တွင်ထည့်၍မြေရင်းတူပြီးမြုပ်နှံထားခဲ့ရန်သို့မဟုတ်လုံခြုံသောနေရာတွင်ထားခဲ့ရန်ရှောင်းတိမ်မြင့်နေရာသို့သွားရောက်ရာတွင်မိသားစုဝင်များအချင်းချင်းအဆက်အသွယ်မပြတ်စေရန်အထူးသဖြင့်ကလေးတငယ်များကိုဂရုစိုက်၍ခေါ်ဆောင်သွားရန်မိသားစုများပြန်လည်စုံစည်းနိုင်မည်စုရက်အနည်းဆုံးနှစ်ခုကိုသတ်မှတ်ထားရန်မိသားစုဝင်များ၏အမည်နှင့်ဖုန်းနံပါတ်များသွေးအုပ်စုများကိုလက်မောင်းပေါ်တွင်ရေးမှတ်ထားရန်အရေးပေါ်ဆက်သွယ်ရမည့်ဖုန်းနံပါတ်များကိုရေးမှတ်ထားရန်အရေးကြီးစာရွက်စာတမ်းများအားလုံးစုစည်းယူဆောင်သွားရန်ပေါ်ပါလွတ်လပ်သည့်အဝတ်အစားများကိုရွေးချယ်ဝတ်ဆင်ရန်ပြင်ဆင်ထားသည့်တကူစာအရေးပေါ်အိတ်ကိုယူဆောင်ရန်မိသားစုတွင်ကလေးတငယ်ကိုဝင်ဆောင်နှင့်တက်ကြီးရွယ်အိုများပါဝင်ပါက၎င်းတို့အတွက်လိုအပ်သည့်အစားအစာစေဝါတို့ကိုထည့်သွင်းယူဆောင်ရန်လွတ်လပ်ကြီးဖြင့်ပြစ်ခတ်ခံရနိုင်သည့်ဒေသများရှိအရက်သားပြည်သူများအတွက်သတိပြုရန်အချက်များမိမိနေအိမ်အနီးတွင်လွတ်လပ်ကြီးပြစ်ခတ်တန်းကျေလောင်စွာကြားရပါကတက်ကြီးရွယ်အိုများမိနေတဲ့များနဲ့ကလေးတငယ်များအလွန်အမင်းထိတ်လန့်နိုင်တဲ့အတွက်နားရင်ပိတ်ဆို့စရာ ear plug ဂွန်းစာပတ်တီးလေစသည်တို့ကိုသုံး၍နားရင်ပိတ်ဆို့ပေးထားရန်ပြင်းထန်သည့်ပောက်ကွဲသံကြောင့်နားစီကွဲနိုင်သည့်အတွက်နားကိုပိတ်ပြီးဗစက်ကိုဟာချရန်မိမိနဲ့နေကတိအကွာအဝေးမှလေရင်တန်ကြားခဲ့ပါကအပြင်ဘက်သို့လုံးဝထွက်မကြည့်ပဲပုံအောင်နေသည့်နေရာမှာပင်ဆက်လက်နေထိုင်ရန်လက်နက်ကြီးပြစ်ခတ်နိုင်သည့်ဒေသများတွင်နေထိုင်သူများအနေဖြင့်နေအိမ်တွင်ကထုပ်ခြင်းဘုံးခိုခြင်းတူခြင်းသို့မဟုတ်တဲအိမ်များဖြင့်ဘုံးခိုလုံရန်နေရာများဖန်တီးခြင်းတို့ကိုပြုလုပ်ရန်အမိုးပြုလုပ်ရန်လိုအပ်ပါကတက်ကဲမိုးကစသည်တို့ဖြင့်အုပ်မိုးရန်ကထုပ်ခြင်းနှင့်ဘုံးခိုရန်နေရာပြုလုပ်ရန်မလွယ်ကူပါကနေအိမ်တွင်အတွင်းပိုင်းအကျဆုံးနှင့်အလုံးကျုံဆုံးအခန်းတစ်ခုကိုသတ်မှတ်၍ပုံအောင်ခိုလုံရန်မှန်ကားထားသည့်အခန်းအပြင်ဘက်နှင့်ထိဆက်နေသည့်အခန်းမျိုးကိုအတုံးမပြူရန်ဖြစ်နိုင်ပါကအဆိုပါအခန်းတွင်ဆန်အိတ်များတဲအိတ်များသို့မဟုတ်ဘီလက်မြေအိတ်များစသည်တို့ကိုအတုံးပြူ၍ပုံအောင်စရာနေရာဖန်တီးထားရန်လေကြောင်းတိုက်ခိုက်မှုများရှိနိုင်သည်ကိုကြိုတင်စဉ်းစား၍အကာအကွယ်များရရှိစေရန်ပြင်ဆင်ဆောင်ရွက်ရန်မိမိနေအိမ်သည်အဝင်အထွက်လမ်းမကျော်တွင်တည်ရှိပါကလုံးချုံရည်ကိုပုံမွေ၍ခရုစိုက်ပြင်ဆင်ရန်အသုံးပြုပြီးမပောက်ကွဲသေးသောဆလနက်ခဲရန်ပစ္စည်းလက်ပစ်ဘုံမော်တာကြီးဒုံးကြီးတွေ့ရှိပါကအလွန်အနည်းငယ်ကြီးမသဖြင့်ကင်တွယ်ခြင်းထိခြင်းခြေဖြင့်ကန်ခြင်းနေရာရွှေ့ပြောင်းခြင်းမီးရှို့ခြင်းတို့လုံးဝမပြုလုပ်ရန်၎င်းတို့သည်ပောက်ကွဲလူလူဖြစ်နေတတ်ပြီးအသာအရာတုထိမိယုံဖြစ်မည်ပောက်ကွဲနိုင်ပါသည်တကူစားအရေးပေါ်အိတ်အတွက်ကြိုတင်စုဆောင်ပြင်ဆင်ထားသင့်သည့်ပစ္စည်းများတောက်တုံးရီမုံချောက်ခောက်ဆွဲချောက်အရေးပေါ်ဆေးဝါးများလက်တန်ဆေးနေနှာခေါင်းစီနားရင်ပိတ်ဆို့စရာ ear plug ဂွန်းစာသို့မဟုတ်ပတ်တီးလေခြင်နှင့်ပုံမွားအနေရကာကွယ်နိုင်မည်လိန်ဆေးဖြန်းဆေးများဓာတ်ခဲသို့မဟုတ်နေအောင်ကြည်ဖြင့်သုံးနိုင်သောဓမီထီမိုးကစာကြည့်မီဖုန်းအာတွင်ကျို power bank ဖုန်းဝေဖြည့်ကအတွင်းငံအပါအဝင်ပေါ်ပါလွတ်လပ်သည့်အဝတ်အစားအချို့အမျိုးသမီးဖြစ်ပါကလစဉ်သုံးပစ္စည်းစာချုပ်စာတမ်းနှင့်လုပ်ငန်းလိုက်စင်ကဲ့သို့သောအရေးကြီးစာရွက်စာတမ်းများမှတ်ပုံတင်ရင်မောင်းလိုက်စင်အိမ်အောင်စုစရင်ငွေကြေးဗန်းစာအုပ်နှင့်တံမိုးကြီးပစ္စည်းများတီရှူးအဆိုးအချောက်ဖျောင်းတိုင်မီကျေဒါကကြီးရေဒီယိုခရာစာရီပဲဖြစ်ပါတယ်လူတို့တော်လန်ရေးပြောကန်တဲ့အကြံအသက်ဒူခဲ့ပြီပဲတော်လှန်မဲ့အလံလွင့်ထူဖို့ပဲကြံတော့တယ်
အလံအမြန်လွင့်လောအားလုံးဟာအသင့်အနေထားနဲ့နားဆွင့်ထားကြတယ်တိတ်ခါငတ်နေတဲ့မိစ္ဆာတက်ဟာသူ့အလိုလိုရိတ်ခါပြတ်စေရမယ်ပြည်သူနဲ့သွေးတိုးဆမ်းပြီးစစ်ဖြစ်တော့ဒင်းတို့သာခွေးမျိုးတွေကံပြီးပြေးစရာလမ်းလဲမသိလွတ်စရာလမ်းလဲမရှိနိုင်တော့ဘူးဖန်ငိုစရာဘသူမှအသက်အပူမပါလဲဒီတဝဲမှာအာတင်းနှွဲလို့တာချင်းတို့ရဲကြမယ်အဲ့တော့အပြင်မှာအင်တာနက်ဆာမျက်နှာရည်မှာပြန်နေတဲ့အချက်လက်အမှားတွေကိုကျွန်တော်ညွှန်ပြခြင်းပါတယ်ညွှန်ပြခြင်းလဲဆိုတာလိုက်လို့ပြောတာမဟုတ်ရှောင်ဖို့ပြောတာပါအဲ့တော့နံပါတ်1ကပါလဲဆိုတော့ခွေတောက်ရွက်ရှူခိုင်းတာเนาะနောက်ပင်စိမ့်နေရှူတာနောက်ပြောရလို့ရှင်ဒီပယုတ်စီတွေရှူတာအနမ်းပြန်ရအောင်ဆိုတာအနမ်းပျောက်နေတဲ့ကာလမှာပယုတ်စီရှူလိုက်တယ်အဲ့တော့စဉ်းစားကြည့်ပါပုံမှန်ချိန်မှာခင်ဗျားတို့ပယုတ်စီကိုဘယ်လောက်ကြာကြာနှာခေါင်းနားမှာကတ်ပြီးအကြာကြီးရှူနိုင်မလဲဒါအနမ်းရနေလို့အရန်ပူတယ်အရန်ပြင်းတယ်ပျောက်စီနေအဲ့ဒါကိုခဏလေးရှူရင်တော့နှာခေါင်းထဲကပွင့်သွားတယ်အဲ့တော့မကောင်းလားမဟုတ်ကောင်းပါတယ်ကျွန်တော်တို့နှာခေါင်းပိတ်နေတဲ့လူနာတွေနှက်တွေနဲ့ဒီချွဲတွေနဲ့ဒီနှာခေါင်းအပေါ်အသက်ရှူလမ်းကြောင်းထဲမှာပိတ်နေတဲ့လူနာတွေကဒီပျောက်စီအပူကိုရှူတဲ့အခါမှာအသားလေးတွေနှာခေါင်းအတွင်းသားလေးတွေကသူ့အနေနဲ့သူအလုတ်ပြန်လုတ်ပြီးတော့ဒီပြုံလေးနှာခေါင်းအပေါ်ကဒီချွဲတွေကြောက်သွားပြီးတော့အသက်ရှူလို့ကောင်းသွားတယ်ဒါပေမဲ့အဲ့ကကြောင့်အနှံ့ပြန်ရတာမဟုတ်ဘူးအချိန်တန်လို့အနှံ့ပြန်ရတာတိုက်ဆိုင်သွားနိုင်တယ်တိုက်ဆိုင်သွားလို့ရတဲ့ဟာကိုပယုတ်စီရှူလို့ရတာပင်စိမ့်ရှူလို့ရတာစသဖြင့်အဲ့လိုအထင်မှားမှုတွေဖြစ်နေတတ်ပါတယ်အဲ့ဒါလေးကိုခရူးဆိုင်ပေးပါအန်ဒီရဲရှိနိုင်ပါတယ်ဘလို့အချိန်မှာအန်ဒီရဲရှိတာလဲတချို့ပန်းနိုင်ရင်ကြက်သမားတွေကသူတို့နဲ့မတည့်တဲ့အငွေ့ရှိတယ်တချို့ပန်းနိုင်ရင်ကြက်သမားတွေကသူတို့ရှူလိုက်တဲ့အငွေ့တွေမှာအနံ့တွေမှာသူတို့မတည့်တဲ့ဟာပါလာပြီဆိုလို့ရှိရင်လေပြွန်တွေကချက်ချင်းတုံ့ပြန်မှုနဲ့ချက်ချင်းကျင်းသွားတယ်အဆုတ်ထဲကိုလေဝင်တာလုံးဝကျသွားတယ်။ယောဂကြောင့်မလို့ငါကအဆုတ်ကအကောင်းကောင်းအလုံးမလုံးနိုင်ဘူး။အဲ့ဒီအချိန်မှာကိုကဒီမတင့်တော်တဲ့အမုံတွေအငွေ့တွေအနံ့တွေရှူပြီးတဲ့အခါမှာလေပြုံတွေပိုကျင်းသွားတဲ့အခါကျတော့ဘာဖြစ်သွားလဲဆိုရင်လေလည်းမဝင်တော့ဘူးအဆုတ်ကလည်းလေမရတော့ဘူးအောက်ဆီဂျင်လည်းမလဲပေးနိုင်တော့ဘူး။ချက်ချင်းအသက်အန္တရာယ်ဖြစ်တဲ့အထိကိုအောက်ဆီဂျင်ကျသွားနိုင်ပါတယ်။အဲ့တော့ကြောင့်မလို့ဒီလိုမတင့်တော်တဲ့နီလန်းတွေကိုအလွယ်တကူမလုပ်ပါနဲ့။ဆရာဝန်နေညွှန်ကြားထားတဲ့အတိုင်းပဲတေချာစနစ်တကျလုပ်ပါဂျင်းပြုတ်ရီတမာရွက်ပြုတ်ရီတောက်တာကိုခံအားအတွက်ကောင်းပါတယ်ဒါပေမဲ့ယောဂကိုကုပေးတာမဟုတ်ပါဘူးကိုခံအားကောင်းတဲ့အတွက်ကြောင့်မလို့ကိုခံအားကောင်းပြီးတော့မြန်မြန်တက်တာတာပဲရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ဒီဂျင်းပြုတ်ရီတမာရွက်ပြုတ်ရီတောက်လို့ယောဂပျောက်သွားတယ်ဆိုတာလုံးဝမဟုတ်ပါဘူးကိုခံအားကောင်းတဲ့လူကမတောက်လည်းပျောက်သွားပါလိမ့်မယ်အဲ့တော့အဲ့ဒီအချက်တွေကတစ်ချက်ကယူဆိုင်ပေးပါဒါပေမဲ့အများကြီးတောက်လို့ရှင်တော့တန်ဆေးလွန်ပေးဖြစ်တဲ့အတွက်ကြောင့်မလို့တင့်တော်တလောက်ပဲသုံးဆောင်ပါအရန်ဟိုအပြင်မှာအရန်ကိုဂျင်းပြုတ်ရည်တွေနာမည်ကြီးပြီးဂျင်းတွေလိုက်ရှာလို့ဂျင်းဝယ်လို့မရလို့ရှင်ဟင်းချက်အခက်တာဒုက္ခရောက်ပါလိမ့်မယ်နောက်တစ်ချက်ကကြတော့ကျွန်တော်တို့တွေရှူတဲ့အခါမှာအောက်ဆီဂျင်ကွန်စင်ထရေတာလို့ခေါ်တယ်အောက်ဆီဂျင်ဆက်ကလေးတွေဝယ်ပြီးရှူတယ်အောက်ဆီဂျင်ကလိုရင်တော့ရှူရပါလိမ့်မယ်ဒါပေမဲ့အဲ့နေရာမှာဘယ်ကနေအောက်ဆီဂျင်ရနိုင်မလဲအလွယ်တကူပဲဆီလင်ဒါတွေရှားပါတယ်အောက်ဆီဂျင်ဆီလင်ဒါတွေရှားပါတယ်ကွန်စင်ထရေတာတွေကဝယ်ရခတ်တယ်ဈေးတွေတက်တယ်လိုဝယ်လိုအားတွေတအားများပြီးတော့ဈေးတွေတအားတက်တယ်မဟုတ်မဟက်စီမံမှုတွေကြောင့်မလို့အောက်ဆီဂျင်ကွန်စင်ထရေတာအစအောက်ဆီဂျင်တွေအစဈေးကွက်ထဲမှာအရန်ကိုရှားပါလာတဲ့အချိန်မှာလိုချင်တဲ့ငွေဝယ်လိုအားတွေတအားတက်လာတော့ဈေးတွေတအားတက်ပြီးတော့ဒုက္ခတွေရောက်ကုန်တယ်အရန်ချမ်းသာတဲ့လူတော်မှအောက်ဆီဂျင်အလွယ်တကူမရနိုင်ဘူးအဲ့ခါကျတော့ဘာတွေလုပ်လဲဆိုအလွယ်တကူနီလန်းတွေရှောက်လို့လာတယ်အိမ်ထဲမှာအပင်ဆိုင်ထားတယ်။အခန်းထဲမှာအပင်နေအစိမ်းအောင်ပင်နေထားထားတယ်။အပင်ကနေရောအောက်ဆီဂျင်ပြန်ထုတ်ပေးမှပဲ။ငါအောက်ဆီဂျင်ရတယ်။မှားပါတယ်။
အပင်ကနေထုတ်ပေးတဲ့အောက်ဆီဂျင်ကလေနဲ့သွားနေသူရောပြီးပမာဏနည်းနည်းပဲထုတ်တာပါအမေဇုန်တက်တော်လောက်အကြီးအိမ်ထဲမှာထည့်ထားမယ်ဆိုရင်တော့လည်းမပြောတတ်ဘူးပေါ့ဒါပေမဲ့ဒီပန်းအိုးတဲ့အပင်လောက်ကတော့ခမတရက်စာအောက်ဆီဂျင်မပြောနဲ့တမနက်စာအောက်ဆီဂျင်တော့လောက်လောက်မရပါဘူးအဲ့လိုမျိုးဟာကိုယုံကြည်ပြီးတော့လိုအပ်တဲ့အောက်ဆီဂျင်ကိုမရှာလိုက်လို့ရှင်ကိုယ့်အတွက်အန္တရာယ်ပိုပြောင်းဖြစ်နိုင်ပါသေးတယ်နောက်ချက်ကကြတော့ငါးကန်နေရအောက်ဆီဂျင်ဆက်တယ်ဒါအမှန်တော့ငါးကန်နေရအောက်ဆီဂျင်ဆက်ဆိုတာအောက်ဆီဂျင်မဟုတ်ပါဘူးလေဆက်ပါအဲပန်လို့ခေါ်ပါတယ်ငါးကန်ထဲမှာရှိနေတဲ့ရေထဲမှာရေထဲကနေပြီးတော့လေလေးတွေမှုတ်ပေးတဲ့အခါကျလို့ရှင်ရေမျက်နှာပြင်လေးရဲ့တန်ရှင်လျော့သွားတဲ့အတွက်ကြောင့်မလို့အဲ့ရေထဲကိုအောက်ဆီဂျင်စိတ်ဝင်လို့ရအောင်လုပ်ပေးတာပါအောက်ဆီဂျင်ကိုထုတ်ပေးတာမဟုတ်ပါဘူးပြင်ပလေကအောက်ဆီဂျင်ရေထဲအလွယ်တကူစိတ်ဝင်နိုင်အောင်လုပ်ပေးတာပဲဖြစ်ပါတယ်ကျွန်တော်တို့အောက်ဆီဂျင်ရှူရလောက်တဲ့ဟာမျိုးချွာအောင်ထုတ်ရတဲ့အောက်ဆီဂျင်မျိုးလုံးဝမထွက်လာပါဘူးနောက်တစ်ချက်ချက်ကကျွန်တော်တို့ဒီ hair dryer တွေ dryer နဲ့လေမှုတ်ပေးလိုက်လို့ရှင်အောက်ဆီဂျင်ပြန်တက်တယ်ဆိုတာမှားပါတယ်ဒါပေမဲ့ကြည့်ကြည့်လိုက်ပါအဲ့လို dryer နဲ့လေမှုတ်ပေးတဲ့လူနာကိုသူတို့ဘယ်လို position ထားလဲဆိုရင်ဘေးဆောင်လေးထားပါတယ်တချို့ဆိုမှောက်ရက်လေးထားပါတယ်အောက်ဆီဂျင်ဘာကြောင့်ပြန်တက်တာလဲဘေးဆောင်ထားလို့မှောက်ရက်ထားလို့ပြန်တက်တာပါ dryer မှုတ်တာနဲ့ကထန်းသီးကြွေကြိုက်ကြီးနေကြိုက်ဖြစ်သွားတာပါဒါပေမဲ့ dryer ကိုdryer ကြောင့်တက်တယ်လို့ပဲထင်ကြပါတယ်အဲ့တော့အောက်ဆီဂျင်ကျနေတဲ့လူနာသည်သူ့ရဲ့မှန်ကန်တဲ့ position မှောက်ရထားမယ်ဘေးဆောင်လေးထားမယ်အဲ့ဒါဆိုလို့ရှိရင်သူ့ဟာနဲ့သူအလိုလိုအဆုတ်ကအောက်ဆီဂျင်ကိုရယူနိုင်တဲ့နေရာအဆုတ်အလိုလိုနိုင်တဲ့နေရာပို့ပြီးတော့ကျေပြန့်ပြီးတော့အောက်ဆီဂျင်သွေးတဲ့အောက်ဆီဂျင်တွေပြန်တက်လာပါလိမ့်မယ်မလိုဘဲနဲ့ dryer နဲ့မှုတ်တာရေနွေးငွေ့နဲ့ရေနွေးငွေ့ရှူခိုင်းတာအဲ့ဒါတွေကဒီနှာခေါင်းထဲမှာရှိနေတဲ့ဆဲလေးတွေကိုပျက်စီးစေတယ်အသက်ရှူလေပြွန်လမ်းကြောင်းမှာရှိနေတဲ့ဆဲတွေကိုပျက်စီးစေပြီးတော့ဒုက္ခတွေပိုပြီးများစေပါတယ်အဲဒါကြောင့်မလို့ဒီလိုမျိုးမဟုတ်မဟန်နီလန်းတွေကိုအလွယ်တကူမယုံပါနဲ့လိုက်မလုပ်ပါနဲ့တေချာဆရာဝန်များညွှန်ကြားထားတဲ့နီလန်းများကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရအဖွဲ့ကနေပြီးတော့ထုတ်ပြန်ထားတဲ့ကျန်းမာရေးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုတေချာစနစ်တကျလိုက်နာပေးပါအဲဒါဆိုလို့ရှိရင်မိတ်ဆွေရဲ့ကိုဗစ်ရောဂါကိုအေးဆေးကျော်ဖြတ်သွားမှာဖြစ်ပါတယ်ဒါပြီးတော့ကိုဗစ်ကာလာကြီးထဲမှာကိုဗစ်ဖြစ်ပြီးတော့ကိုဗစ်ဖြစ်ခဲ့ဘူးတယ်ဆိုတော့မှတ်တမ်းလေးတစ်ခုနဲ့ဒါနောက်တစ်ချိန်မှာကိုကပြန်ပြီးပြောလို့ရတဲ့ experience အောင်ရသွားမှာပါမဟုတ်ဘဲနဲ့ကိုကဒါကိုဗစ်ကိုကြောက်ပြီးရှောက်ပြီးလုပ်မယ်ဆိုလို့ရှင်နောက်တစ်ချိန်ပြန်ပြောရမှာမဟုတ်ပါဘူးဒီကိုဗစ်ကာလာထဲမှာတည်သွားတယ်ဆိုတဲ့နာမည်ပဲထွက်လာမှာပါတစ္စာဖောက်တဲ့လူတစုအောင်တိုင်းပြည်တစ်ခုကကြာရောက်ခဲ့တယ်နာလိုချင်ပင်မဲ့လေမရတော့ဘူးပန်းနိုင်မရောက်ခင်ကြံရည်ပြီလမ်းမာရရဲ့ထဆန္နာပေါ်ထောညမပီပီသူတွေအတွက်သူဟာပေတရားပေါ်မှာအာနာရှင်ကိုတော်လန့်ခဲ့သူအပြည့်မဲ့ပြည်သူရောင်ဆုံးညာလေးမလာတော့ဘူးအတောက်ပါဆုံးချိန်လွင်ငါကြွေသွားပြီစိမိတ်စာရရဲ့မရဏတနပြမသူမတော်လဲခြင်းမြမပြည့်ရဲ့
မိုကရေစီဟာပြန်လဲကမရှင်းသန်တော့ဘူးကြောခဲ့လေသူပေမေကိုထားရခဲ့တာအကူမောင်းຫນွေထားရခဲ့သူလေမြလဲငိုနေပြီမိသားစုတို့ဝေကွာပြီတရေကောင်းတွေကြွေလွှင့်ပြီမင်းတို့အသက်တွေနှမြောသည်ကြံနေသူငါတို့ဆက်တိုင်းမီတော်လည်းရည်ကြီးဒီတော်လည်းရည်ကြီးအောင်မြင်ရမည်တော်လည်းရေကြီးဒီတော်လည်းရေကြီးနိုင်ကုန်နိုင်ရသည်ကျန်နေသူမတော်အတိယူသည Yeah.